မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနေရတော်တွေက KWB ကိုစိတ်နှပါလုံးချုံအေဂျင့်ချပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သားလိုက်ရပါတယ်။ခုချိန်ကဆလာ PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတော့နေကြည်ပါရှင်။ဒီကနေ့အောက်တိုဘာလ26ရက်နေ့စနေနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့မြန်မာညီညွတ်ရေးဆိုရာပြောင်စုဝင်ကြီးဒေါက်တာစောဝေစိုးတန်အဝက်ဘတ်စကိုင်းအဝက်ချင်းမြင့်ခံရတဲ့တဲ့တင် WY စေပြားရောင်းရင်တော်လိုင်းရဲ့တဲ့ထောက်လန်းနေတဲ့အကျန်းဖက်ရဲ့တဲ့ပေကိုဖန်စီလိုက်တဲ့တဲ့စီကုံမျိုးမှာအကျန်းဖက်ရဲ့စကန်ကရဲတသားတအူးလက်နဲ့ယူလာကကပ်ဘလူခရိုင်တရင်လေးထံအလေးဝင်လာတဲ့တဲ့အကျန်းဖက်စေအုပ်စုရဲ့လေချောင်းကနေတိုက်ခိုက်မှုကြောင့်အော်တိုဘာလအတွင်းပြည်သူ82ဦးသေဆုံးခဲ့တဲ့ဆိုတဲ့တဲ့တနဘုံမျိုးနယ်ရှိအကျန်းဖက်စစ်ကောင်စီရဲ့လက်ပါ26ရက်ကွယ်အုပ်ချုပ်ရေးမှုယုံကိုအပြင်းအဝေးထိမ်းမိုင်းနဲ့တိုက်ခိုက်ခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လည်းစနာပြလူတုတပိတ်တဲ့တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ကတော့မြန်မာညီညွတ်ရေးဆိုရာအပြည့်အစုံဝင်ကြီးဒေါက်တာစောဝေစိုးတန်ဝက်ဘတ်စကိုင်းအဝက်ချင်းမြင့်ခံရတဲ့တဲ့ပေါ့မြန်မာညီညွတ်ရေးဆိုရာကျန်းမာရေးဝင်ကြီးဌာနပြည်အစုံဝင်ကြီးဒေါက်တာစောဝေစိုးကိုလူခွင့်ရေးနဲ့လူမှုတရားမျှတမှုဆိုင်ရာကျန်းမာရေးဆိုင်ရာလုံဆောင်ချက်တွေအတွက်ပေးရတဲ့တန်ဝက်ဘတ်စကိုင်းအဝက်ချင်းမြင့်လိုက်ကြောင်းသိရပါတယ်မြန်မာနိုင်ငံမှာကျန်းဖက်စစ်တပ်ကနေပြည်သူတွေကိုကျန်းဖက်ဖိနှိပ်မှုတွေပြုလုပ်နေတဲ့အခြားကပြည်သူတွေကျန်းမာရေးဝန်ဆောင်မှုတွေပေးရခဲ့တာကြောင့်အခုလိုချင်းမြင့်ခံရတာဖြစ်တယ်လို့ဆိုပါတယ်။ကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေနဲ့စီဒီအန်ကျန်းမာရေးလုပ်သားတွေရဲ့ပေါ်အကျန်းဖက်စစ်တပ်ကအကျန်းဖက်တိုက်ခိုက်မှုတွေဇက်တိုက်လုပ်နေပေမဲ့လည်းမြန်မာညီညွတ်ရေးဆိုရာကျန်းမာရေးဝန်ကြီးဌာနဟာအရေးကြီးတဲ့စေဝါဝန်ဆောင်မှုပေးတာကျန်းမာရေးဝန်ထမ်းတွေကုသကာကွယ်ပေးပြီးတော့မြန်မာပြည်သူတွေရဲ့ကျန်းမာစောင့်ရှောက်မှုကိုခံစား권တွေကိုစောင့်ရက်ပေးခဲ့လို့ The Web Basket အဝတ်စုချင်းမြေရေးအဖွဲ့ကထုတ်ပြန်လိုက်ပါတယ်မြန်မာညီညွတ်ရေးဆိုရာကျန်းမာရေးဝန်ကြီးဌာနကျန်းမာရေးလုပ်သားတွေရဲ့ကြံ့ကြံ့ခံပြီးပြည်သူတွေကိုကျန်းမာရေးစောင့်ရှောက်မှုတွေတောက်လျှောက်ပေးနေတာဟာမြန်မာပြည်ငြိမ်းချမ်းရေးနဲ့တရားမျှတမှုရဲ့မျှော်လင့်တဲ့မီရှုတစ်စောင်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီဆိုဟာကျန်းမာရေးနဲ့တရားမျှတမှုမြင့်တင်ရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့တဲ့ Nelson Mandela ဦးဆောင်တဲ့အာဖရိကအမျိုးသားကိုယ်ရက်တစ်ခုလုံးအဖွဲ့အစည်းတွေကိုစုချင်းမြင့်ခဲ့တယ်လို့နှစ်ရှည်လာမြောက်ဂုဏ်ပြုရတဲ့သမိုင်းကြောင်းရှိတဲ့စုတစ်ခုဖြစ်ပါတယ်။ဒါ့အပြင်တကမ္ဘာလုံးမှာရှိတဲ့ပြည်သူ့ကျန်းမာရေးဆိုင်ရာခေါင်းဆောင်တွေ၊ကျန်းမာရေးဝန်ထမ်းတွေ၊တကြလှုပ်ရှားသူတွေနဲ့ပညာရေးဆိုင်ရာကျွမ်းကျင်သူတွေစုပေါင်းပြီးတော့နှစ်စဉ်ကျင်းပတဲ့ကျန်းမာရေးဆိုင်ရာတကြွလှုပ်ရှားသူများများစွာစာပွဲကိုလည်းမြန်မာညီညွတ်ရေးဆိုရာကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာစောဝေစိုးကိုဖိတ်ကြားထားတယ်လို့သိရပါတယ်ဆလတ်တင်ဆက်ပေးမှာကတော့သူတို့ဝိုင်းစေပြားရောင်းရင်တော်လိုင်းသတင်းထောက်လန်းနေတဲ့အကျန်းဖက်ရဲသတင်းပေးကိုဖန်စီလိုက်တဲ့သတင်းပေါ့သူတို့ဝိုင်းစေပြားရောင်းရင်တော်လိုင်းသတင်းထောက်လန်းနေတဲ့အကျန်းဖက်ရဲသတင်းပေးကိုဖန်စီလိုက်ပြီးလို့မွန်ပြည်နယ်ကြိုက်ထုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်လိုက်ပါတယ်အော်တိုဘာလ22ရက်နေ့ညနေ9နာရီလောက်မှာကျန်းဖက်စစ်ကောင်စီရဲ့တောင်စွန်းနယ်ထိပ်ဇော်မင်းထွန်းရဲ့ခိုင်းစေမှုကြောင့်တော်လိုင်းအင်အားစုများရဲ့သတင်းကိုလိုက်လံထောက်လန်းနေတဲ့ရဲသတင်းပေးသူတို့ဝိုင်းစေပြားရောင်းချသူကြော်ထက်အောင်ကိုဖန်ဆီးလိုက်တယ်လို့ဆိုပါတယ်။ကြိုက်ထုံမျိုးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖာကြိုက်ထုံကတော့ဖန်ဆီးရမိတဲ့အကြံဖက်ရဲတရင်ပေးကျွလုံခဲ့တဲ့ပြစ်မှုများကိုစစ်ဆေးဖော်ထုတ်ပြီးတော့ဂျာကာလာစစ်တုပ်ပန်းဥပဒေများနဲ့အညီရဲယူဆောင်ရွက်ခဲ့တယ်လို့အတိအပြထုတ်ပြန်ထားပါတယ်။ဆလတ်တင်ဆက်ပေးခြင်းတဲ့တင်ကတော့စီကုံမျိုးမှာအကျန်းဖက်ရဲစခန်းကရဲသားတအူးလက်နဲ့ယူလာကကပ်ဘလူခရိုင်တရင်လေးထံအလင်းဝင်လာတဲ့တင်ပါစကိုင်းတိုင်းကပ်ဘလူမျိုးနဲ့စီကုံမျိုးမှာကျန်းဖက်ရဲစခန်းကရဲသားတအူးတနဲ့ယူလာကပြည်သူ့ကာကွယ်ရေးတပ်မတော်ကပ်ဘလူခရိုင်တရင်လေးထံအလင်းဝင်ခိုးလုံခဲ့တယ်လို့သိရပါတယ်အလင်းဝင်ရဲတသားဟာအော်တိုဘာလ23ရက်နေ့မှာ G3 တလက်ကိုယူလာကခိုးလုံဝင်ရောက်ခဲ့တဲ့အတွက်ထိုက်သိမ်းတဲ့စူချေးပေးရခဲ့တယ်လို့ကမ္ဘလူခရိုင်တရေးလေးကမနေ့ကထုတ်ပြန်လိုက်ပါတယ်။အဆိုပါအလင်းဝင်ရောက်လာသူလူမြောက်နေပြည်တော်ပို့ဆောင်ပေးရန်ရှင်းရဲ့ဆန္ဒသဘောကိုမေးမြန်းပြီးတော့နေထိုင်ရေးနဲ့လိုအပ်တာများကိုတရေးလေးကကူညီဆောင်ရွက်ပေးနေတယ်လို့ဖော်ပြထားပါတယ်
နောက်ထပ်တင်ဆက်ပေးခြင်းတဲ့တင်ကတော့ကျန်ဖက်စေုပ်စုကြီးလေးချမ်းကနေတိုက်ခိုက်မှုကြောင့်အော်တိုဘာလအတွင်းပြည်သူ82ဦးသေဆုံးခဲ့တဲ့တင်မှာအကျန်ဖက်စေုပ်စုကြောင့်လေးချမ်းကနေပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အော်တိုဘာလ1ရက်နေ့ကနေ15ရက်နေ့အတွင်းနိုင်ငံတော်ဝက်မှာပြည်သူ82ဦးထိသေဆုံးခဲ့ရတယ်လို့ APP ရဲ့ကြေညာထားတဲ့သတင်းတွေရသိရပါတယ်။အကျန်ဖက်စေုပ်စုကြီးလေးချမ်းကနေပြစ်ခတ်တိုက်ခိုက်မှုအတွင်းသေဆုံးခဲ့ရတဲ့ပြည်သူ82ဦးထဲမှာမြန်မာ38ဦးနဲ့အမျိုးသား35ဦးလို့ပါဝင်နေဆိုတာနဲ့သေဆုံးခဲ့ရသူတွေကိုအမြင်နဲ့တကွအတီးပြုတ်နိုင်ခဲ့တယ်လို့ဆိုပါတယ်။အဆိုပါသေဆုံးသူရေအတွက်ထဲမှာအသက်18နှစ်အောက်ကလေးငယ်14ဦးပါဝင်နေဆိုတာနဲ့သေဆုံးသူတွေနဲ့ရခိုင်ပြည်နယ်ကအများဆုံးဖြစ်ပြီးတော့ဒုတိယအများဆုံးကစကိုင်းတိုင်းဖြစ်ပါတယ်။အကျန်ဖက်စေုပ်စုကပြီးခဲ့တဲ့အော်တိုဘာလ23ရက်နေ့ညနေ9နာရီမှာစကိုင်းတိုင်းမြောင်မြို့နယ်စရကုန်းကြီးရွာကိုလေကြောင်းကနေပုံကျဲတိုက်ခိုက်ရာဆယ်တန်းကျောင်းသူမတ်ဂျူလိုင်းစိုးနဲ့မိခင်ဖြစ်သူဒေါ်တန်းမြတို့ဖုံးစာထိမှန်ပြီးတော့နေရာမှာပဲတည်ဆုံခဲ့ရတယ်လို့မောင်ကျော်ထဏောင်းဒေါ်ထူဦးမြင့်လွေနဲ့မရင်ဖြိုးဝေတို့ကလည်းဖုံးစာထိမှန်တဲ့ရနဲ့စေကူသားမှုခံယူနေစဉ်အတွင်းမှာပဲညာဘက်မှာထပ်မံတည်ဆုံခဲ့ရပါတယ်ဆလတ်ဒင်ဆပ်ပေးရှင်တဲ့တရင်ကတော့တောင်နဂုံမြို့နယ်ရှိအကျန်းဖက်စစ်ကောင်စီရဲ့လက်ပါစီ26ရက်ကွယ်အုပ်ချုပ်ရေးမှုယုံကိုအပြင်ဝေထိန်မိုင်းနဲ့တိုက်ခိုက်ခဲ့တဲ့တရင်မှာရန်ကုန်တိုင်းတောင်နဂုံမြို့နယ်26ရက်ကွယ်အုပ်ချုပ်ရေးမှုယုံကိုအပြင်နဲ့အဝေထိန်မိုင်းနှလုံးနဲ့အော်တိုဘာလမနေ့ကည9:30မိနစ်မှာဖောက်ခွဲတိုက်ခိုက်ခဲ့လို့မြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့ကထုတ်ပြန်လိုက်ပါတယ်တိုက်ခိုက်မှုကြောင့်ဂျပန်စစ်ကောင်စီရဲ့လက်ပါစီတွေရဲ့အထိခိုက်ကိုမသိရှိရသေးပဲမစ်ရှင်ဖော်ဆောင်ခဲ့တဲ့ရဲဘော်တွေဘေးကင်းစွာပြန်လည်ရောက်ရှိခဲ့တယ်လို့ဆိုပါတယ်။အဆိုပါမစ်ရှင်ကိုမြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပါကာဖာနဲ့ပူးပေါင်းမဟာမိတ် YUPA တို့ကလုံဆောင်ခဲ့တယ်လို့ဖော်ပြထားပါတယ်။ရန်ကုန်မြို့ရှိဂျပန်စစ်ကောင်စီရဲ့တောက်တိုင်အုပ်ချုပ်ရေးရုံးတွေကိုဆက်လက်အရှိန်မြှင့်တိုက်ခိုက်သွားမှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ဂျပန်စစ်ကောင်စီအပေါင်းပါတွေနဲ့ဝေးရမှာသွားလာကြဖို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဗန္ဓပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချင်းမုံရေလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခေဟောင်းချိုပြတ်ဒုံမျိုးဆက်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆနာပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်တော်လန်ပြည်သူတွေကခေဟောင်းချိုပြတ်ဒုံမျိုးဆက်တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါရမပေမျိုးနဲ့ရနောက်ပြန်မလဲချေဒီတော်လန်ရဲ့တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆနာပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်တော်လန်ပြည်သူတွေကတမတ်ကြီးဦးချောင်မုံထွန်းကိုထောက်ခံကြောင်းနဲ့အဝအဖက်စစ်တာမြန်မာ boys ဆိုတဲ့စာသားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟေချွေးမှုင်းနဲ့ပြုလုပ်ခဲ့ကြတာပါရှမပီမြို့နယ်မှာအွန်လန်လစ်မီတောင်းသွင်းတဲ့တပိတ်စစ်ကြောင်းကအကျန်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လန်ပြည်သူတွေကအွန်လန်လစ်မီတောင်းသွင်းတဲ့တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန့်ဆွဲပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးဟေချွေးမှုင်းနဲ့ပြုလုပ်ခဲ့ကြတာပါစကိုင်းတိုင်းရှမပီမြို့နယ်ရဲ့အွန်လန်လစ်မီရွှေကြီးတပိတ်စစ်ကြောင်းကလည်းအကျန်းဖက်စစ်တဲ့ကြာရှုံရေးဖြစ်တဲ့တမတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လက်မီရွှေကြီးလူလူတပိတ်စစ်ကြောင်းနဲ့အဝအဖက်စစ်တာမြန်မာပွိုင်းဆိုတဲ့စာသားကိုကန်ဆောင်ကအကြဖက်ဆရာနာရှင်မြစ်ဖြတ်ချင်းမုံရေးဟစ်ကျွေးမှုရင်းနဲ့ဆနာပြခဲ့ကြတာပါရှမပီမျိုးနဲ့မြောက်ချမ်းကြီးရွာမြောင်တပိတ်ကအကြဖက်စစ်တဲ့ကြာရှုံရေးဖြစ်နေချီတဲဆနာပြပွဲကိုပြုလုပ်ခဲ့ကြပါတယ်ဆနာပြတော်လန်ပြည်သူတွေကရှမပီမျိုးနဲ့မြောက်ချမ်းကြီးရွာမြောင်တပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြဖက်စစ်တဲ့ကြာရှုံရေးဟစ်ကျွေးမှုရင်းနဲ့ချီတဲဆနာပြလှည့်လည်ခဲ့ကြတာပါဆနာပြတော်လန်ပြည်သူတွေကနယ်မြေမြင့်တက်မှုတွေခြားတဲ့ကပင်အကြဖက်စစ်တဲ့ကြာရှုံရေးဆနာပြတပိတ်ကိုနေ့စဉ်ပြုလုပ်နေပါတယ်ဒါကတော့အော်တိုဘာလ26ရက်နေ့သတင်းတွေနဲ့လူမှုဆနာပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်